ကျမကိုဗမာပြည်မှာမွေးပါတယ်ပြီးတော့အိန္ဒိယကိုအမေနဲ့အတူပြောင်းခဲ့ရပါတယ်ဗမာပြည်မှာပညာရေးဆိုတာတကယ်မရှိပါဘူးအသက်16နှစ်မှာကျမအိမ်တော်ကြာပြီးကလေးတွေရတယ်အိမ်လုံးအမွေးမြူရေးချန်နဲ့ကလေးတွေထိန်းတဲ့လုပ်ပဲရှိပါတယ်ဒါအဲ့ဒီကမြို့သမီးတွေရဲ့အခြေခံဘဝပါအော်စတြေးလျမှာတော့ကျမတို့မြို့သမီးတွေကယောက်ျားတွေနဲ့တန်းတူလှုပ်လှုပ်ခွင့်ရှိပါတယ် ကျမအီရာတက်ကရူကဘွဲရပြီးချိန်မှာကျောင်းဆရာမအလုပ်စလုပ်ပါတယ်ကွန်ပျူတာနဲ့သင်ချပါတာရသင်ပေးခဲ့တယ်ကျမတို့လွန်ခဲ့တဲ့3နှစ်ကအီရာကနေထွက်ပြေးတယ်တူရကီမှာနှစ်နှစ်ခွဲလောက်ဒုက္ခသည်အဖြစ်နေခဲ့ရတယ်ပြီးတော့ဩစတြေးလျကိုရောက်လာကြတယ်ကျမတို့ကန်ကောင်းလို့ဩစတြေးလျနိုင်ငံကိုဒုက္ခသည်အဖြစ်လာဖို့အခွင့်ရရခဲ့တယ်ပထမဆုံးကျမတို့အင်္ဂလိပ်စကားစာသင်ပြီးတိုးတက်အောင်လုပ်
ဖြစ်ပါတယ် I was running my ကျွန်တော်မိုးရနိုင်ငံမှာပြိဘောကဆိုင်ဖွင့်ပါတယ်ကျွန်တော်တို့ကိုးကွယ်တဲ့ဘာသာကြောင့်အဲ့ဒီမှာမနေနိုင်ဘူးဒါကြောင့်နိုင်ငံကိုစွန့်ခွာဖို့ကျွန်တော်တို့ဆုံးဖြတ်ကြတယ်ကျွန်တော်အီရန်ကနေတာကီကိုရောက်လာတယ်အဲ့ဒီမှာနှစ်နှစ်ခွဲကြာတယ်ဗီဇာဩစတြေးလျဗီဇာကိုရဖို့စောင့်တာနှစ်နှစ်ခွဲအကြာမှာကျွန်တော်တို့ဩစတြေးလျကိုရောက်လာတယ်ဩစတြေးလျရောက်တော့အင်္ဂလိပ်စကားမပြောတတ်လို့အလောက်ရှာဖို့ခက်ခဲပါတယ်မိဖို့ကလည်းဒီမှာဘူးဥမာမသိဘူး looking for job ဒီဩစတြေးလျမှာကျွန်မအတွက်အလောက်ရှာဖို့နှစ်နှစ်လောက်ကြာခဲ့ပါတယ်ဒါကြောင့်ကျွန်မစေတနာဝန်ထမ်းတယောက်အနေနဲ့တစ်နှစ်ခွဲလောက်အလောက်ဆောက်လုပ်ခဲ့တယ်ပြီးတော့ကျမအေဂျင်စီတွေနဲ့အွန်လိုင်းကတစ်ဆင့်အလုပ်ရှာပါတယ်။ကံကောင်းထောက်မှဆိုပဲဒီမှာအလုပ်ရခဲ့တယ်။ကျမ SSI မှာကိစ္စရဆိုင်ရာမန်နေဂျာအနေနဲ့အလုပ်လုပ်ရတာသိပ်ပျော်ပါတယ်။ဒုက္ခသည်တွေကိုကူညီရတာသူတို့ကိုကိုစားပြုပေးရတာပါ။ကျမဒီဩစတြေးလျကိုရောက်ပြီးချိန်မှာဘာသာစကားမျိုးပြောပြီးကူညီသူဖြစ်စားတယ်။ပြီးတော့စေတနာဝန်ထမ်းပြီးတော့အုပ်ချုပ်ရေးအရာရှိဝန်ဆောင်မှုများဆိုင်ရာအရာရှိအဖြစ်ရာထူးဆက်တက်ခဲ့တယ်။အခုဆိုရင်ကျမ AIMS Australia ရဲ့ရုံးချုပ်မှာစနစ်များနဲ့လူပစ္စည်းအဝင်အထွက်တွေကိုညှိနှိုင်းပေးသူဖြစ်နေပါပြီ။ The first people we met they told us ကျွန်တော်တို့ဦးဆုံးတွေ့ရသူတွေကမင်းတို့အလုံးလုံးချင်းသင်တန်းတချို့တက်ရမယ်လို့ပြောတယ်။အဲဒါကြောင့်ကျွန်တော် forklift သင်တန်းကိုပြီးဆုံးတဲ့အထိသွားတက်ခဲ့တယ်။ဒါကြောင့်ကျွန်တော်အလုပ်ပြောင်းဖို့ဘာမှပြဿနာမရှိဘူး။သုံးနှစ်နေပါကြာပြီးချိန်မှာကျွန်တော်ကအလုပ်မှာအောင်မြင်နေလို့ပေါ့အခုကျွန်တော်အလုပ်မှာကြီးကျက်သူဖြစ်နေပြီဒါကြောင့်ကျွန်တော်ပျော်နေတာဖြစ်ပါတယ်ကျွန်တော်လူသစ်တွေမိတ်ဆွေသစ်တွေအများကြီးတွေ့ရပါတယ်ကျွန်တော်ခုဖါသာဝင်ငွေရှာတယ်ဘယ်သူကမှမပေးဘူးကျွန်တော်ကိုသူများကပတ်စံပေးတာမကြိုက်ဘူးဩစတြေးလျမှာအလုပ်ရှာရတာလွယ်တယ်လို့ကျမမပြောနိုင်ပါဘူးခက်ခဲပြီးကြီးမားတဲ့စိန်ခေါ်မှုဖြစ်ပါတယ်ပြီးတော့တူးချင်းစီအပေါ်မှာလည်းမူတည်ပါတယ်သူတို့အနာဂတ်ကိုရှောက်မဲ့လန်းနဲ့ရည်မှန်းချက်ကိုဘလူရွေးချယ်တယ်ဆိုတဲ့အပေါ်မူတည်ပါတယ်ကျမကသူတို့ကိုအကြံပေးလိုက်တာကတော့ဘယ်တော့မှနောက်မကျဘူးဆိုတာပါပဲကိုကအသက်40 50ကြောချင်းကြောပါစေလုတ်ချင်ရင်လုတ်နိုင်တယ်ဆိုတာပါကျွန်တော်ဩစတြေးလျမှာကုမ္ပဏီတစ်ခုမှလုပ်နေပြီအမည်ကတော့ Coach and Co လို့ခေါ်တယ်သူတို့ကဘန်းတယ်တွေနဲ့ဆက်သွယ်ပြီးအလှဆင်တဲ့ဖန်နဲ့ကျွေတဲ့ပစ္စည်းတွေရောင်းပေးပါတယ်ကျွန်တော်သူတို့နဲ့ပြောပါတယ်အခုအဲ့ဒီမှာချီချက်သူအလုပ်လုပ်နေပါတယ်အမျိုးသမီးတယောက်အနေနဲ့ဩစတြေးလျနဲ့အီရတ်မှာအလုပ်လုပ်ရတာသိတ်ကွာချားပါတယ်ကျမတို့မှာရွေးချယ်စရာတွေရှိတယ်။ပြီးတော့ဒန်းတူညီမျှမှုလည်းရှိပါတယ်။ဒီဩစတြေးလျမှာအစိုးရကပံ့ပိုးမှုရှိတယ်။ကျမတို့ပံ့ပိုးမှုကကောင်းရတယ်။ကျမတို့ကမပေးနိုင်ရင်တောင်အစိုးရကစာတင်ဖို့ကူညီတယ်။ဒါကြောင့်ကျမတို့တင်ညာတွေအတွက်အခွင့်အရေးကောင်းပါ။အိမ်မက်လလမှဲ့နိုင်တယ်။ဩစတြေးလျနိုင်ငံမှာယောက်ျားမိန်းမဒန်းတူညီမျှမှုရှိတယ်။ကျမတို့မူရင်းနိုင်ငံမှာဆိုတာမျိုးသိမရှိဘူး။ဒါကြောင့်ကျွန်မဩစတြေးလျနိုင်ငံမှာအကြောင်းတို့တက္ကသိုလ်တို့ကိုတက်ရတာသိလွယ်သွားတယ်။အများနဲ့တန်းတူဆက်ဆံရတယ်။ကျွန်မအလုပ်လွယ်လွယ်ရှာနိုင်တယ်။ကျွန်မပြောခဲ့သလိုပဲ
Satin Nine, Mutami, Bibita, come on Nine. Jamaro Nangama, so in Dari along with Malone Nine Boo. Bamabima go and she ran it, alone Malone Nine Dobu. Chazi Babe. Dimati Mammy Negrin she day. Go mark later, she nay now. He poor being a little queen she day. A local piantuana in it. Daga take on their queen ye she day. Australian Nangama, Yautan and Mayma, then do a queen ye be the Ubri Shibari. When I turn Australia, Yoto, hey Tema, Dolan Gaze da Pare, Daga, a comedy. Kudo, Nani, a low lobby, we su get it. Chano ain't weary, Chano twit, car weary. Chano Kalirigo, Poglika, Chownigo, Pobre. Chano Nene, Mayma, a low loco, choose our low dead twit, Chano Puare. Daja, a low choose our loper. Australia ma khmyaru phit chin da ne lo chin da a long phit nai ne chano chou sa ga de aku taip pyo a de